မင်္ဂလာပါကျဆံပါမျက်နေပြပြနေကျူဆိုပါတယ်ဒီနေ့ပြပြမယ့်အကြောင်းအရာတော့ကျွန်တော်တို့ဒီဖုန်းတစ်လုံးပေါ့နော်ကိုယ်နဲ့တင်နေအောင်မဲ့ဖုန်းတစ်လုံးဘယ်လိုမျိုးဝယ်ရမလဲဆိုတဲ့ဟာကိုကျွန်တော်ပြပြပေးခြင်းပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဈေးကြီးပြီးတဲ့ဖုန်းတစ်လုံးကင်ပြီးတော့မှကျွန်တော်တို့အတွက်လုံးလာဘာမှမဟုတ်ဘူးနဲ့၅သိန်းနဲ့ဖုန်းလောက်ပဲသုံးနေဆိုရင်ကျွန်တော်တို့အတွက်ကဒါကမတန်ဘူးလို့လည်းခံစားရတာပေါ့။ဒါမှမဟုတ်လည်းကိုကတော့ပတ်စံပေါ်နေတယ်ပတ်စံရှိတယ်ဒီဈေးကြီးတဲ့ဖုန်းကိုမှကိုကင်ရင်တဲ့လူဆိုရင်တော့တစ်မျိုးပေါ့နော်ထဲလေဖုန်းကိုကင်ရဲဆိုတော့တမျိုးဒါမှမဟုတ်ကျွန်တော်တို့ကနေ့တူတူကမှကျွန်တော်ကဒီ Facebook လောက်ပဲသုံးမယ်TikTok လောက်ပဲသုံးမယ် YouTube လောက်ပဲသုံးမယ်စကားလောက်ပဲကြည့်မယ်သတင်းတွေလောက်ပဲကျွန်တော်တွေနားထောင်မယ်ပုံလေးပါလေပါရိုက်မယ်ဆိုရင်တော့၅သိန်းနဲ့ဖုန်းတစ်လုံးနဲ့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဖုန်းတစ်လုံးကိုကျွန်တော်တို့ဘယ်လိုရွေးရမလဲပြီး brand တွေရတဲ့အရင်ကိုစုံတယ်ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးပြောချင်တာကနံပါတ်1အနေနဲ့ကျွန်တော်တို့ဖုန်းအစ်တစ်ဟိုဘော၅သိန်းလောက်သုံးတယ်ဆိုရင်တော့မှဖုန်းအစ်တစ်တစ်လုံးကိုကျွန်တော်တို့ဝယ်ဖို့တော့ကို recommend ကျွန်တော်ပေးချင်ပါတယ်။ဘာကြောင့်လဲဆိုတော့ဖုန်းအစ်စ်တစ်လုံးဝယ်မှကျွန်တော်တို့ရဲ့အာမခံပိုင်းတွေခိုင်ပါတယ်။ဥပမာဖုန်းတစ်လုံးပေါ့နော်။ဥပမာကျွန်တော်တို့ဒီအာမခံဆိုတဲ့ဟာကလည်းကျွန်တော်တို့ brand new ပေါ့နော် brand new ဖြစ်ကြမယ် brand new ဆိုတာအစ်စ်ဖြစ်ကြမယ် brand new ခိုင်ရမယ် brand new ခိုင်ရမယ်ဆိုတာဥပမာပေါ့ဒီ screen နဲ့ screen touch နဲ့ပတ်သက်ပြီးတော့မှအာမခံ6လပေးပါတယ်။ဥပမာ adapter နဲ့ပတ်သက်ပြီးတော့မှအာမခံ3လပေးပါတယ်။အားလုံးအလုံးစုံကတော့ကျွန်တော်တို့အာမခံ1ရပေးပါတယ် software brand ကတော့ပါပြီး software brand ကတော့ပြဿနာမရှိဘူး software ဆိုတဲ့အရာအဲ့လောက်ကြီးပြဿနာဖြစ်နိုင်တဲ့အရာမဟုတ် hardware ပဲအဓိကပေါ့နော်အဲ့တော့အာမခံကောင်းတယ်အာမခံကောင်းတယ်ဆိုတာ PC ထဲပေါ်တယ်အဲ့လိုမျိုးရှိရဆိုမှဝယ်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့နံပါတ်1အနေနဲ့ကျွန်တော်တို့ဗာမေးရမယ်ဆိုရင်ကျွန်တော်တို့နော်ဖုန်းလုံးကကြိုက်ပါကြီးပေါ့နော်ဖုန်းလုံးကြိုက်ပါကြီးဆိုရင်အကိုကြီးဒီ Redmi ကတော့ကျွန်တော်တို့နောက်ပိုင်းဆက်ဆက်ပြီးတော့ဥမာမှန်ပါပြီ꽌ဝိုက်ဆိုရင်ကျွန်တော်တို့စာပစ်တွေမှာစာပစ်လုပ်တဲ့ဟာတွေမှာအဆင်ပြေရလားအာအကိုပြေတယ်ကျင်းစီတယ်နော်ကျင်းစီတယ်လို့မေးရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဖြစ်ခဲ့ဘူးလေ Redmi နော် Realme ဆိုတဲ့ဟာကမြန်မာနိုင်ငံမှာလူသုံးတော်များတယ်ပြီးတော့ဟို PC ကလည်းပေါ်တယ်ပေါ့နော်ပေါ်တယ်လို့ကျွန်တော်ထင်ခဲ့တယ်ပြီးတော့အထင်နဲ့ကြီးခဲ့တယ်ပေါ့နော်အဲ့ brand ဘာကြောင့်လဲဆိုတော့ PC ပေါ်မယ်လို့ထင်ခဲ့တယ်အဲ့တော့ကျွန်တော်ဒီ Redmi ပေါ့နော် Redmi Realme ရာနေပြီးတော့ CCD ရာနေပြီးတော့မှ4,600တန်းလားမသိဘူးကျွန်တော်အဲ့ဖုန်းကိုကျွန်တော်မြန်မာပြည်မှာရှိစဉ်တုန်းကကျွန်တော်3လုံးလောက်ကျွန်တော်ဝယ်ခဲ့တယ်သူများတွေအသိတော်ကွာ recommend လုပ်ပေးခဲ့တာပါသုံးဖို့အဆင်ပြေတယ် RAM 64GB ကိုမှသူက Type C ဖြုတ်ရမယ်နော် Type C ဖြုတ်ရမယ်ပြီးတော့ single လည်းနှစ်ကပ်ထိုးလို့ရတဲ့အပြင်မှာအကြောင်းမျိုးကြောင့်ကျွန်တော်တွေဒီ 64GB ကမလောက်ဘူးဆိုရင်ကျွန်တော်တို့ SD card ပါထပ်ဆိုင်လို့ရတယ်ဆိုအဆင်ပြေတယ်ဆိုပြီးတော့ကျွန်တော်ဈေးနှုန်းရတယ်မဆိုးဘူးဆိုပြီးတော့အာမခံပိုင်းရတယ်မဆိုးဘူးဆိုပြီးတော့ပြီးတော့ feature တွေပါတယ်ပါတယ်ဆိုပြီးတော့အဲ့ဒါကိုရွေးချယ်ခဲ့တယ်ပေါ့ဖြစ်ချင်တော့ဒီကြမ်းမှာကျွန်တော်အစီအရောက်ဖုန်းကရေနည်းနည်းလေးဝင်သွားတယ်ဝင်သွားတဲ့အချိန်မှာဘာဖြစ်သွားလဲ line ဆွဲရကျသွားတာအဲ့ဖုန်းသုံးလို့ရတယ် line ဆွဲရကျသွားတယ်ဘယ်လိုဖြစ်လာလဲတော့မသိဘူးအဲ့တော့ showroom သွားပြတယ် showroom နာမည်တော့မပြောတော့ showroom မှာသွားပြတော့ PC ရမရှိဘူးရဲ့ရှားရမယ်စောင့်ရမယ်ဆိုပြီးအေးဟုတ်ပြီစောင့်မယ်ဆိုတော့တလားစောင့်တော့လည်းမရဘူးနှစ်လားစောင့်တော့လည်းမရဘူးအာမခံရတယ်ရှိသေးရေဝင်သွားတာဆိုတော့ဒီဘက်ကြည့်ရမယ်ရေဝင်သွားရဆိုတော့အာမခံမရှိတော့ဘူးရတယ်ပြဿနာမရှိဘူးကျွန်တော်ပတ်စံပေးမယ်ဒီဟာကိုဒီ line ဆွဲပြန်ကောင်းဖို့တော့ကျွန်တော်ပြင်ပေးအေး IC ကမရဘူးရှားတာဘယ်လိုဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဟောဖြစ်တယ်အဲ့တော့ပြန်ယူလာလိုက်ရတာပြန်ယူလာလိုက်တော့ဘယ်လိုဖြစ်လဲဆိုတော့ second နဲ့နောက်ပိုင်းလိုက်ပြင်တော့လိုက်ပြင်တော့လား PC ရရှာတယ် PC ရရှာ PC ရရှာတယ်ဆိုပြီးရူရဲမီရက်မီဒီရဲ့မြန်မာနိုင်ငံမှာပေါ်တော့အောင်လူတွေကသုံးကြတာအောင်မှာဒီ၅သိန်းနဲ့ဖုန်းလေးတစ်လုံးတော့မှာဒီ IC လေးတစ်ခုကရှားနေတယ်ဆိုတာ showroom မှာသွားပြီးမေးတာအောင်မှာရှားနေတယ်ဆိုတဲ့ဟာမဖြစ်တင်မဖြစ်တင်ဆိုတော့ပုံမှန်များပတ်စံရှိလို့ဝယ်လို့ဆိုတော့ထားပါတော့ပတ်စံမရှိဘဲနဲ့ကိုယ်ကနေကိုဒီဖုန်းနဲ့လွတ်လွတ်နေရတယ်ဆိုဘယ်လိုလုပ်လဲ line ဆွဲရကြတယ်အဆင်ပြေဘူးလေကျွန်တော်ပြောရအဲ့လိုမျိုးဖြစ်တော့အဆင်ပြေဘူးဆိုတော့ဘာဖြစ်လဲဆိုတော့နောက်ဆုံးပဲတက်ဝက်ဈေးနဲ့ပဲဒီစကန်အလောက်ကမှာသွားပြီးရောင်းလိုက်ရတာပေါ့သုံးလို့ရတယ်သုံးမရဘူးအဲ့တော့အဲ့လိုမျိုးပေါ့နော်ကျွန်တော်အိမ်တုန်းကလည်းဘာဖြစ်လဲဘူးဆိုတော့ Vivo လို့ကျွန်တော်စကိုင်းတုန်းကအစ်စ်ကိုင်းတုန်းကနော်အစ်စ်ကိုင်းတုန်းကကျွန်တော် showroom မှာဖြစ်ရှင်ဖြစ်ရှင်ဘာဖြစ်လဲဆိုတော့ speaker အစံအက်နေအကုန်သုံးလို့ရတယ်တပ်သားမယူဆိုမသိနိုင်ဘူးဗျ speaker လေးအစံအက်တယ်ဟိုကသချင်းနှထောင်းလာဖြစ်စေအစံကြီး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 ဖြစ်နေဆိုတဲ့ဟာမကြိုက်ဘူးလေကျွန်တော်မကြိုက်ဘူးမကြိုက်တဲ့အတွက်ကျွန်တော်ဘာဖြစ်လဲဆိုတော့ရွှေကုန်းတိုင်းပေါ့နော်ရွှေကုန်းတိုင်း showroom ပေါ့အဲ့တော့ကအဲ့ပေါ့ရှိုးကုန်းရှိုးကုန်းကိုကျွန်တော်သွားပြီးတော့မှမေးရမေးရောအခု Vivo ဖုန်းကတော့ဒီလိုလိုပဲဘာမှတော့ဖြစ်တာမဟုတ်အစံအက်နေတယ်အဲ့ကျွန်တော်ဘယ်လိုလုပ်မလဲဝယ်ထားတာကျွန်တော်တစ်ပတ်ပဲရှိသေးတယ်ပြောအော်သူပြောတာကတော့အဲ့ဒါကတော့ဒီလိုပဲဒီလိုပဲလုပ်လို့မရဘူးဒီလိုများဖုန်းနေဆိုရင်ကျွန်တော်ဆန်ဖောက်ပြီဒီလိုပဲဆိုရင်ကျွန်တော်ချားဖုန်းနေဆန်ပြပြပါဘူးသူကလူတွေကအဲ့လိုပေါ့နော် after service ပေါ့ customer care လောက်ရမယ့်ဟာမှာအရန်ကိုမြန်မာနိုင်ငံ service အရန်မြန့်နေတယ်အများကြီး train ဖို့လိုတယ်
အဲ့ဒါကြီးကလည်းလူပြောက်ကဖုံးတလုံးကိုင်နေပေါ့နော်အားလုံးအဆင်ပြေသွားတယ်ဆိုရင်အဲ့လောကကြောင်သိမှာမဟုတ်တော့အဆင်မပြေပြန်ဖြစ်ပြီဆိုရင်ဘယ်လိုမျိုးတွေဖြစ်လာမလဲဆိုတဲ့ဟာကိုအဲ့ဒီဟာကိုနော်ဟိုပြောပြပေးချင်တာပေါ့အဲ့တော့အဲ့မေးပြီးတော့အားတယ်လူလည်းပဲဒါကတော့အဆင်ပြေပါတယ်ဒီဖုန်းကဒီလိုပဲဒီဖုန်းဒီလိုလို့လို့မရဘူးလို့ hi-fi set နဲ့ပြောတယ်ဆိုလို့ဒီ hi-fi set ဆိုတာထွက်တာမှမရှိစင်းအဲ့ hi-fi set ဆိုတဲ့ဟာကိုကျွန်တော်သုံးရလို့ဒီဖုန်းကိုဝယ်တာလို့အဲ့ပြီးပြီးတော့အာကိုခဏလေးတော့ဆိုပြီးတော့မှသူကဘာဖြစ်ပြီးတော့မှအကုန်းဆက်ပါဆက်ညာဆက်ပြီးတော့မှပြန်လုပ်ပေးလိုက်ပြန်လုပ်ပေးလိုက်တော့အစ်စ်တလုံးပြန်လဲပေးတာပေါ့နော်လဲပေးလိုက်တော့အဆင်ပြေသွားတယ်အဲ့တော့အာမခံရဲ့ခိုင်မာတယ်ဆိုရင်တော့မှဒီတိုကီရက်ဖောက်ကလေးပေါ့အဲ့လိုပေါ့နော်အဲ့ Oppo ဆိုတဲ့အတိုင်းပေါ့ Oppo ကျွန်တော် Oppo ပါဆိုတော့ကျွန်တော်ရဲ့အသည့်တွေကိုကျွန်တော်ဝယ်ပေးပါကြတယ်ကျွန်တော်ဖုန်းကြောင်းနဲ့ပတ်သက်ပြီးမှစတော်လေးကိုနားလေတယ်တကယ်လည်းသုံးနေရဖြစ်တဲ့အတွက်ကျွန်တော်ဝယ်ခိုင်းရပေါ့နော်ဝယ်ခိုင်းရကျွန်တော်ဝယ် Oppo ပါညာဆိုတော့သုံးပါလားပါညာအဆင်ပြေတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ Samsung ဆိုလည်းအဲ့ဒီအတိုင်းပဲကျွန်တော်တငငချင်းတယောက်ဆိုလည်းကျွန်တော်ဖြစ်ခဲ့ဘူးဒီဖုန်းတစ်လုံးနဲ့ဒီ model တစ်ခုတည်းကိုပဲကျွန်တော်တို့ဒီ၄ချိန်လဲခဲ့ရတယ်၄ချိန်နော်၄ချိန်လဲခဲ့ရတယ်အဲ့ဒါမျိုးစုံတက်တာအဲ့တော့မြန်မာနိုင်ငံဝင်တဲ့ brand တွေက quality အနေနဲ့ဆိုရင်ကျွန်တော်အယုံကြည်မှုရှိ quality ဘာကြောင့် short ပြီးထုတ်တာဘာကြောင့်တခြား brand တွေနဲ့မတူတာလဲဆိုတဲ့ဟာကိုကျွန်တော်သိချင်တယ်ဗောနော်ပြီးတော့အဲ Samsung တွေဆိုတော့ green line တွေဖြစ်တယ်ကျွန်တော်တွေ screen တွေဝါတယ် screen တွေ air တွေတက်တယ် iPhone တွေဆိုလည်းတက်တယ်ဘယ်ရန်တွေဘယ် brand တွေကလည်းဘလို့လို့ပြီးတော့လိုရောက်လာတယ်ကျွန်တော်မသိချင်ဘူးဒါပေမဲ့ကျင်းစီတွေဖြစ်လာပြီဆိုရင်တော့ကျွန်တော်ဒီ showroom တွေအနေနဲ့ရတော့ Ama brand တွေခံထားရဖြစ်တဲ့အတွက် brand တွေနဲ့ကျွန်တော်တို့တစ်နှစ်ဆိုရင်တစ်နှစ်အတွင်းမှာတစ်ခုဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ကောင်းကောင်းမွန်မွန်ပြန်ပြီးတော့စပစ်ပြန်ပေးတယ်ဟုတ်ပြီမပေးနိုင်ဘူးကျွန်တော်ကရေကွင်းဝါလို့ပြုတ်ကြဝါလို့မှန်လဲမယ်ဆိုရင်တော့ပစ္စည်းကအဲ့လောက်ကြီးရှားတဲ့အစင်ကြီးမဖြစ်သင့်ဘူးပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ဒီစကန်လောကမှာကလည်းကျွန်တော်တို့ဘာကြောင့်ဒီစကန်လောကမှာလည်းလူတွေတော်တော်များများဝယ်ကြလဲဆိုတော့ဟာကလည်းဒီကျွန်တော်အစ်စ်သွားဝယ်မယ်ဆိုရင်တော့၈သိန်းလောက်ပေးရမယ်ဟာကိုအဟောင်းသွားဝယ်ရင်တော့၅သိန်းလောက်နဲ့ကျွန်တော်တို့ကောင်းကောင်းမွန်မွန်သုံးရတဲ့အပြင်ဟိုမှာအဲ့ဒီစကန်လောကဆိုင်နေရတချို့ဆိုင်နေရမှာပြန်ပြီးအာမကန်တလားတို့ဘာလို့ပေးသေးလဲအတလားပေးတဲ့ခါမှာလည်းစိတ်ချမ်းသာတယ်ဖုန်းတလုံးလို့ဆိုရဲဟာဗျအဲ့ဒါတလားလောက်ကိုဒီစကန်ဖုန်းတလုံးကိုတလားလောက်အာမကန်ပေးတယ်ဆိုရင်တော့မစိုးဘူးလို့ပြောရမှာဘာကြောင့်လဲတလားအတွင်ဖုန်းတလုံးကောင်းလားမကောင်းလားအဆင်ပြေလားမပြေလားဆိုရဲဟာတစ်ပတ်အတွင်းနှစ်ပတ်အတွင်းတော့မကောင်းကောင်းမို့သိကြတယ်လေတက်စီသုံးရအဆင်ပြေကင်မရာမကောင်းလားဆင်ပြေဥပမာကိုကတော့အဆင်မပြေဘူးဆိုရင်အော်ကိုကြီးကတော့အဆင်မပြေဘူးဆိုရင်သူ့ဘက်ကနေပြီးတော့မှပြန်ပြီးတော့ဒီပတ်စံပြန်ပေးတာဖြစ်စေတခြားအလားတူဖုန်းတွေပြန်လဲပေးတာဖြစ်စေဒီစကန်ဆိုင်တွေတချို့ကလုတ်ပြီးတယ်ဆိုတော့အားရမို့လေဒီစကန်လောကကလည်းရွေးချယ်စရာတခုဖြစ်ပြီးတော့ဆိုင်ကြီးကလည်းဖြစ်လာတာပေါ့နော်ဟုတ်ပြီအဲ့တော့အခုစက်ပြုံမှာတော့ဖုန်းတစ်လုံးကျွန်တော်တို့လည်းတင့်တော်မဲ့ဖုန်းတစ်လုံးဘယ်လိုမျိုးရွေးရမလဲဆိုတဲ့ဟာကိုကျွန်တော်ပြောပြပေးမယ်နံပါတ်1တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဒီအခုကလည်းနည်းပညာတွေမြင့်နေပြီဆိုတော့ကျွန်တော်ကတော့ရိုးနေနေကျွန်တော်ပြောခဲ့တဲ့အတိုင်းပဲရိုးနေနေမဲ့နေတူတူကမှာသချင်းလေးပဲနားထောင်သချင်းလေးပဲနားထောင်မယ်ပူဆလန်လေးပဲကြည့်မယ်တရင်လေးပဲနှာထောင်မယ်နော်ဖုန်းကတော့တရက်တရက်လောက်ခံရမယ်ဆိုရင်တော့အဲအနည်းဆုံးကျွန်တော်တို့ဘက်ထရီပါဆင့်နဲ့5000 mAh ပေါ့နော်5000 mAh ပေါ့နော်5000 mAh ကိုသုံးရမယ်အနည်းဆုံး RAM 64 လောက်ကိုသုံးရမယ်အဲ့ဒါဆိုရင် RAM 64ပဲဖြစ်စေ RAM 32 GB ပဲဖြစ်စေအဲ့ဒီကောင်တွေကကျွန်တော်တို့ဒီပေါ့နော်အကုန်သုံးလို့ရတယ်ဖုန်းလုံးဝင်မှာငါဂိမ်းဆော့လို့မရအောင်ဆိုမယ်ဖုန်းဝယ်ပြီးဆိုရင်ဂိမ်းဆော့လို့ရတယ်။ဘာဖြစ်လဲဆိုတော့သူကဒီ graphic ပေါ့နော် graphic ကိုလို့ခေါ်တဲ့ဒီရုပ်ထွက်တွေသိပ်မကောင်းတာတို့ပြီးတော့ graphic ကိုနောက်ဆုံးထိထားယူမှဆော့ရတာတို့ပြီးတော့နည်းနည်းကြာလိုက်ဆိုရင်နည်းနည်းပူလာတာထစ်လာတာတို့ဘာလို့အဲ့လိုမျိုးဖြစ်နေပေါ့။အဲ့တော့ဘယ်ဖုန်း brand မဆိုပူအောင်မသုံးပါနဲ့။ပူအောင်သုံးတယ်ဆိုရင်ရေရှည်မှာဖုန်းက performance ကျပြီးတော့နှေးသွားပါတယ်။အဲ့တော့ဖုန်းတလုံးကိုကျွန်တော်တို့ဒီ gaming နဲ့ပတ်သက်ပြီးတော့မှဆော့တဲ့လူတွေဖြစ်စေဥပမာပေါ့နော်ကိုကတော့အဲ3သိန်းယောက်ပဲသုံးတဲ့ဖုန်းလေးမဟုတ်လို့ငါဖုန်းလေးကိုရိုးသေးသေးကင်ပြီးတော့မှဘလို့မှုရှိရှိဒီ speed ကိုထိမ့်ပြီးတော့မှ performance ကောင်းသုံးအောင်လုပ်ဆိုရင်တော့ fan လေးကိုဝတ်သက်ပါဖုန်းကင်ပြီဆိုရင်ဖုန်းရဲ့အနောက်မှာ fan လေးရှိတယ်ရေးပေးပေးစလေးရှိအဲ့ဒီသုံးမထားဘူးပန်ငါရှိမှဆော့ပါအဲ့ aircon နဲ့မှဆော့ပါအဲ့လိုမျိုးဆော့ပြီဆိုရင်ဖုန်းကညွန့်ညွန့်လေးဖြစ်နေရပေါ့နော်ညွန့်ညွန့်လေးဖြစ်နေတယ်ဖုန်းကလည်းမပူလာဘူးခိမတက်လာဘူးဆိုရင်ကျွန်တော်တို့အဲ့ဖုန်းကကြည့်ရှည်သုံးရတာပို့ပြီးအဆင်ပြေတယ်။အဲ့တော့ဖုန်းတလုံးကဘယ်လောက်ထိပဲ model မျိုးစီပူအောင်သုံးပြီဆိုရင်နှေးလာတယ်ပြီးတော့လုပ်ငန်းဆောင်တာတွေမှာသုံးရတာဘာညာအဆင်ပြေတော့အဝင်ထွက်တွေမှာနှေးလာတယ်ပြီးတော့ပေါပါဖွင့်ပိတ်တွေအဖွင့်ပိတ်တွေအမြင်နဲ့အချိန်ချင်းလောက်လာတာပေါ့နော်။အဲ့တော့ဖုန်းလုံးဝယ်ပြီဆိုရင်ကျွန်တော်တို့
ံပါတ်1အနေနဲ့ကျွန်တော်တို့ type c ပေါ့နော် type c ပါတဲ့ဖုန်းတစ်လုံးကိုတော့လက်ရှိအနေထားလက်ရှိခင်မှာ2025ဝန်းကျင်ပေါ့နော်ဝယ်မဲ့လူတွေပဲဖြစ်စေ2024ဝန်းကျင်ပဲဖြစ်စေမဖြစ်မီ type c ပါတဲ့ဖုန်းကိုကျွန်တော်တို့ဝယ်ကြပါ fast charger အနေနဲ့လည်းရတယ်ပြီးတော့5000 mAh အနေနဲ့လည်းရတယ်ပြီးတော့အနည်းဆုံးသုံးမဲ့လူတွေကတော့ RAM 4 32ဖြစ်စေ RAM 464ဖြစ်စီကျွန်တော်တို့ဝယ်ပါ type c တော့ဖြစ်ကြမှာပေါ့เนาะဒါမှမဟုတ်ဘယ်နဲ့ type c မျိုးဖြစ်ပဲねကျွန်တော်တို့တခြား brand တွေထဲမှာလူမျိုးတွေရှိရပါเนาะအဲ့အရင်လူမျိုးပဲကျွန်တော်တို့ charger ကောင်းတွေလူမျိုးပဲသုံးမယ်ဆိုတော့အဆင်ပြေတာဆိုတော့အဖြစ်ပြေပါတယ်ပြဿနာတော့မရှိဘူးဒါပေမဲ့ကိုယ်ဈေးပုံမူတည်ပြီးတော့ကိုယ် budget ပုံမူတည်ပြီးတော့ဝယ်ရပါเนาะဒါပေမဲ့ကျွန်တော် recommend ပေးတာတော့ type c လောက်တော့ဒီဖုန်းတစ်လုံးကိုဝယ်ဖို့တော့ recommend ပေးတယ်ပြီးတော့ကျွန်တော်တို့ဒီเกมบ่เนาะเกมอตาปีပြီးတော့มาဖုံးလေးတဲ့အရန်လေးတဲ့ဈေးတဲ့သိပ်မကြီးခြင်းဘူးကျွန်တော်တို့သုံးခြင်းလဲဆိုရင်เนาะကျွန်တော်တို့ RAM 6 128 RAM 8 128လောက်ကိုကျွန်တော်တို့သုံးပါအဲ့တော့ဘာတွေကွာလာမယ်ဆိုတော့ RAM 4နဲ့ RAM 6နဲ့ RAM 8နဲ့ဘာတွေကွာလာမယ် speed တွေကွာလာမယ် speed တွေကွာလာမယ်လို့ကွာလာမယ်ဆိုတော့ smooth ပို့သုံးရတာပို့ပြီး smooth ဖြစ်လာမယ်အဝင်ထွက်တွေကောင်းလာမယ် game ဆိုလည်းပုံပုံမှာဆော့လို့ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီခါညံ့ဝယ်တဲ့ခါမှာဘာဖြစ်လဲဆိုတော့စကန်တွေရတယ်ဘာကြောင့်ရွေးချယ်စရာဖြစ်လာလဲဆိုတော့RAM 6ကိုကျွန်တော်တို့ဝယ်မယ်ဟိုမှာ8သိန်းလောက်ပေးရမှာပေါ့နော်ကျွန်တော်ပတ်စံတက်နေတော့ဒီ RAM 6 128ကိုကျွန်တော်တို့ဝယ်လိုက်ရဆိုပေမဲ့ကျွန်တော်ရဲ့ RAM 6လောက်နဲ့ပတ်သက်တဲ့အားလောက်ကိုပဲကျွန်တော်တို့ဒီဖုန်းသုံးလို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ RAM 8လောက်ကိုလိုချင်တယ် RAM 12လောက်ကိုလိုချင်တယ် RAM 7ပေါ့နော် RAM 7 5 25 city ပါလိုချင်တယ်ဆိုရင်စကန်လေးမှာသွားရှိပြီဆိုရင် RAM 7လည်းရ25 city လည်းရဖုန်း brand ကလည်းမြင်တယ်နော်အဲ့တော့8သိန်းနဲ့ရအတက်က reset ဒီကောင်ကဆက်နေဆိုရင်ရွေးချယ်စရာမှာဘာဖြစ်လာနိုင်လဲဆိုတော့အဟောင်းကိုရွေးချယ်ဖို့ဖြစ်လာတယ်ဂိမ်းသမားဆိုရင်ဖြစ်လာတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အနေနဲ့ပြောရမစင်ဟုတ်ပြီဈေးကန်းတူတယ် model မြင့်မယ် RAM မြင့်မယ် kit တွေမြင့်မယ်နော် brand တွေကလည်းဖြုတ်အောင်ဆိုရင်ကောင်အတက်ဈေးဝယ်မယ်ဆိုရင်တော့10သိန်းကျော်တယ်ဒါပေမဲ့ဒီမှာ8သိန်းလောက်နဲ့ရဒါပေမဲ့ဝယ်သင့်တယ်ကျွန်တော်ဝယ်လို့ recommend ပေးမယ်ဒါပေမဲ့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဆိုင်ကနေပြီးတော့အာမခံတော့ကျွန်တော်လည်းဆုံးတလားလောက်တော့ပေးမှအဆင်ပြေမယ်တလားအတွင်းမှာတော့ကျွန်တော်တို့ဒီဖုန်းတစ်လုံးကဘာဖြစ်လာနိုင်လဲဆိုပြီးတော့တော့သိတယ်ပေါ့နော်အဲ့လိုသိမှပဲကျွန်တော်တို့ပြန်ပြီးတော့မှပြန်လုပ်ပြီးလို့ရတယ်ပြီး iPhone တွေဆိုလည်းအဲ့လိုမျိုးပဲပေါ့နော်ကျွန်တော်အာမခံအနည်းဆုံးတလားလောက်ပေးမှပဲအဆင်ပြေတာပေါ့တချို့ကြတော့လည်းဆိုင်တွေမှာနောက်ပိုင်း error ကြီးအများကြီးဖြစ်လာတော့ဒီမှန်ဦးသေးချာစစ်ပါလို့ပြောတယ်ပေါ့နော်အဲ့တော့မှန်သေးချာစစ်ချက်ကြီးကြီးသိကျင်နေဆိုရင်ကျွန်တော်တို့လည်းအကြောင်းပါပြပြပြေးကျင်ပေါ့နော်အဲ့လိုမျိုးလေးရွေးချယ်စရာကြီးဖြစ်လာနေပေါ့နော်ကျွန်တော်တို့ရဲ့ပုံမှန်နေ့စုပုံမှန်သုံးနေတယ်ပုံမှန်လေးပဲသုံးနေတယ်ဆိုရင်ကျွန်တော်တို့တိုက်စီဖုန်းလေးနဲ့ RAM 4လောက်နဲ့ RAM 4 64လောက်တော့ဖြစ်နိုင်ရင်ဝယ်ပေါ့နော်အဲ့လိုမျိုးဖြစ်ဘာကြောင့်လဲဆိုတော့ဥမာလူကြီးဟိုမဖုန်းချောင်းနားမလည်ဘူးတခုခုဖုန်းဖြုတ်ပါလေဆိုရင်ဘာမှအသိမသိဘူးဆိုတဲ့လူတွေကတော့စကန်ဟိုသွားမဝယ်နဲ့အာမခံပါတဲ့ဖုန်းတွေဝယ်အာမခံပါတဲ့ဖုန်းတွေဝယ်ဆိုတဲ့ဟာကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဥပမာလူကြီးအနေနဲ့ကျွန်တော်တို့ဇတိနောက်ပဲကြည့်မယ်ရိုးတနေမဲ့သုံးမယ်တနေ့ဒါလောက်တော့ကျွန်တော်ဖုန်းဘက်ထရီကောင်းကောင်းခံတယ်ဆိုရင်ကျွန်တော်ကြီးရပြီဆိုရင်ကျွန်တော်ပြောရ RAM 4 64လောက်နဲ့ရတယ်အစ်စ်ပဲဝယ်အဲ5သိန်းဝန်းကျင်လောက်ပဲရှိမှာအစ်စ်ပဲဝယ်ဖို့ကျွန်တော်တို့ comment ပေးတယ်ဘာကြောင့်လဲအာမခံပါညာဆိုတဲ့အဆင်ပြေရယ်အာမခံပါညာဆိုတဲ့ကောင်းကောင်းမုံပေးရတာနောက်ပိုင်းတစ်ခုဖြစ်သွားရင်ကြည့်သည်ရှိတော့ B plan ပေါ့နော်ဝယ်တာတော့ A planဝယ်ဘူးဝယ်ပြီးဝယ်ပြီးပြန်ဆိုတာရှိကြမယ်ဒီဖုန်းလုံးပြန်ကြွက်ွယ်ဝမလားဆိုတဲ့ဟာလည်းဘယ်သူမှမသိနိုင်လည်လာနိုင်ဘူးလိုင်းဆိုရကြွက်ဝမလားဘယ်သူမှမသိရေဝင်ဝမလားဆိုတဲ့ဟာလည်းဘယ်သူမှမသိလာနိုင်ဘူးအဲ့ဒီအတွက်ကျော်ရီဒီအာမခံခိုင်ရလားဆိုတဲ့ဟာကိုသိချင်မယ်ဟာအကိုကြီးခိုင်ပါလေပစ္စည်းရပေါ်ရလားဒါဆိုရင်ပစ္စည်းရတော့ပေါ်ပါလေဒါအဆင်ပြေဟုတ်ပြီအဲ့ဆိုရင်တော့ပြောတဲ့အတိုင်းပဲအဆင်ပြေဆိုရင်ကျွန်တော်ဒီဖုန်းဝယ်မယ်ဆိုရင်လူကြီးအနေနဲ့ပါနော်ဖုန်းကြောင့်သိနားမလဲတဲ့လူကြီးကတော့ကျွန်တော်စကန်ကိုသွားမယွေနဲ့အစ်စ်ကိုပဲယွေဘာကြောင့်လဲဆိုတော့စကန်ယွေပြီးွားတဲ့ခါကျရင်ကိုကအဆင်ပြေတော့တဲ့ခါကျရင်ဥပမာပေါ့ကျွန်တော်ကအရန်ကြိုက်တယ်ကျွန်တော်လည်းအကယ်လည်းလုပ်ခဲ့တယ်ပေါ့နော်ဝယ်ခဲ့တယ်ပေါ့တစ်ပတ်တွင်းမဲ့အာမခံပေးတယ်နှစ်ပတ်ရက်နှစ်ရက်အာမခံပေးတယ်ကျွန်တော်ဒီဖုန်းကိုကျွန်တော်ကြိုက်တယ်ဘယ်တော့6သိန်းကျွန်တော်ဝယ်ဒါမဲ့ကျွန်တော်ကအဲဒါတစ်ပတ်ကျော်မှထပ်ဖြစ်တယ်မှန်ကြီးမှလိုင်းစင်းထလာဒါမဲ့ကိုတိုင်နဲ့ကိုကံမဲ့ကျွန်တော်အသုံးမကျလို့ကျွန်တော်လိုချင်လို့ကျွန်တော်ဗါတယ်ကျွန်တော်ခံရတာဒါမဲ့ကျွန်တော်ပြန်ရောင်းနိုင်တယ်ပြန်ရောင်းတက်တယ်ပြန်ရောင်းတက်တဲ့အတွက် line မတင်မဲ့ဖြစ်ဖြစ်စေဆိုင်မှာပြန်လာရဖြစ်စေဟိုမှာအကိုရေဒူဒူဖြစ်သွားတာအကိုဒါတော့မရအောင်ကျွန်တော်အမကန်တစ်ပတ်ပြေးတာဟုတ်ပြီအကိုအဲ့ဆိုရင်ကျွန်တော်ပြန်ယူပေးဘယ်လောက်ပြန်ယူပေးမလဲဒါညှိရအောင်မယ်ဆိုင်ရညှိရအောင်မယ်အရက်နည်းဖြစ်သွားရင်အဲ့လိုပြန်ညှိရ
ဒါကိုမှဆုံးရှုံးမှုလို့ဖြစ်တာပေါ့နော်ကျွန်တော်လည်းအများကြီးဖြစ်ခဲ့ဘူးတယ်ဥပမာ6သိန်းနဲ့ဝယ်ဆိုတော့အန်ကြီးလေးဒါတော့မှမဖြစ်ဘူးအခု4သိန်းနဲ့ဝယ်ပြန်ပြီမကျွန်တော်2သိန်းရှုံးနေတယ်တပတ်တွင်းက2သိန်းရှုံးသွားပြီဘာမှမစားမတော့ပါဘူးဟာအခုအဲ့လိုလိုမလုပ်ပါနဲ့ဟာအခုဒီဘက်ကကိုလည်းကျွန်တော်ပြောပြန်တွေးပြပါအောင်ဘယ်လိုမှပြန်ရအောင်မလဲဟုတ်ပါဘူးကိုထားပါတော့ကျွန်တော်4သိန်းနဲ့ပြန်အောင်ခဲ့တယ်ပတ်စံရတယ်တော်ရွေးချယ်တဲ့ရာကြီးဖြစ်လာတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ဆိုင်လိုက်ရှာတော့နော်ဘရိုကမန်တော့ကျွန်တော်မပေးဘူးကျွန်တော်ကစပွန်ဆာပေးထားတာမဟုတ် recommend တော့မပေးဘူး recommend ပေးဖို့ဆိုတဲ့ဟာလေဒီ sign ရ service ကလည်းဘယ်လိုမျိုးပေးတယ်ဆိုတာလည်းကျွန်တော်သိချာလည်းမသိရသေးဘူးကျွန်တော်ဘယ် sign ရတော့ကောင်းလို့မကောင်းလို့ဆိုတော့ကျွန်တော် recommend ပေးဘူးအဓိကတော့ကျွန်တော်ပြောတဲ့အတိုင်းပဲအာမခံခိုင်မာခိုင်ခိုင်မာပေးတဲ့ sign ကိုပဲရွေးပြီးဝယ်ပေါ့နော်အဲ့တော့ကိုယ့်ပါစကပါစလီလို့ဆိုက်ကမယ်အခုဒီကောင်ကအခုအာမခံအနေနဲ့ဘယ်လိုမျိုးပေးတယ်မှန်ဘိုင်းကိုဘယ်လိုမျိုးပေးတယ်အဓိကမှန်ပဲမှန် battery ဘိုင်းကိုဘယ်လိုမျိုးပေးတယ် power ဘိုင်းကိုဘယ်လိုမျိုးပေးတယ်ကိုယ်မေးရမယ်လေအဲ့အကြောင်းမလို့နော်ကိုကတော့ဖုန်းအကြောင်းကိုနည်းနည်းစစ်စစ်ရှိတဲ့လူဆိုရင်တော့ဒီစကန်ကိုဝယ်ပြီးတော့မှဖိုက်တာလုပ်လို့ရတယ်ပေါ့နော်။ဟောတခုဖြစ်ပြီးပါညာဆိုရင်ကျွန်တော်ဆုံးရှုံးမှုတွေဖြစ်လာနိုင်တယ်။ဒါပေမဲ့အဆင်ပြေတဲ့ပြေသွားနိုင်တယ်။ဒါပေမဲ့အဆင်မပြေဘူးဆိုရင်တော့ကုတ်ကံပေါ့နော်စကန်ဆိုတဲ့ဟာအဲ့လိုမျိုးအဲ့လူကြီးအနေနဲ့တော့အစ်စ်ပဲဝယ်အစ်စ်ပဲဝယ်အစ်စ်ပဲဝယ်ငါးသိန်းနဲ့တော့သုံးမယ်ဆိုရင်အစ်စ်ပဲဝယ်အဟောင်းကိုသွားဝယ်ဖို့မစင်နိုင်နဲ့တခုပြုတ်သွားပြီဆိုရင်ပြဿနာဖြစ်လာနိုင်တယ်နော်။အဲ့တော့အဲ့ recommend ပေးချင်တာကတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲအဲ့ဒီတိုင်းပဲဖုန်းတစ်လုံးကိုဝယ်ပြီးဆိုရင်ကျွန်တော်ဒီအမြင့်ပိုင်းတွေကတော့ဝယ်နိုင်နေကောင်းနေပေါ့နော်အစ်စ်တွေဝယ်နိုင်နေကောင်းနေပေါ့ဒါပေမဲ့စိုင်းတွေကအာမခံချက်ပေးတဲ့ဟာတွေမှာအရန်ကိုအားနေတယ်ပေါ့နော်အဲ့တော့အားလုံးအဆင်ပြေကြပါစေဖုန်းဝယ်တဲ့နေရာတွေမှာလည်းနောက်ထပ်အကြောင်းအရာတွေမှာဖုန်းတွေဘယ်လိုဝယ်ရမလဲဖုန်းတွေကိုဒီဖုန်းနဲ့ပတ်သက်ပြီးဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ channel ကိုလည်း subscribe လေးလုပ်ပေးထားကြပါဦးကျေးဇူးများကြီးတင်ပါတယ်